အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာဒီသတင်းပတ်ထဲအရှိလေပိုင်းဒေသကိုသွားရောက်ပြီးအစ္စရေးအနေနဲ့ဒေသတွင်းနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်လာဖို့တိုက်တွန်းမှာဖြစ်တယ်လို့နိုင်ငံအများပြားမှာလိုအပ်နေတဲ့ရေနံပိုးထုတ်လုပ်ဖို့ကိုလည်းပင်လယ်ကွေ့နိုင်ငံတွေကိုတိုက်တွန်းမှုရှိပါတယ်။လူခွင့်ရေးကိုတံမိုးထားတဲ့အမေရိကန်အနေနဲ့ဂျမဲကာရှိုဂျီလိုနာမည်ကြီးသတင်းတောက်တစ်ယောက်ကိုတတ်ဖြတ်တဲ့ဆိုရနဲ့ဘယ်လိုပုံစံမျိုးချိန်ခွင်ရှာညှိဆက်ဆံမလဲဆိုတာကိုလေ့လာသူတွေကစောင့်ကြည့်နေပါတယ်။အင်မီရိုဆိုင်ယာဗီဒီယိုသတင်းတောက်ပက်စီဝီဒါကူစာဝါရာပြပို့ထားတဲ့သတင်းကိုတော့ကိုအောင်ကတင်ပြပေးပါလိမ့်မယ်ရှင်။အမေရိကန်သမ္မတဂျိုးဘိုက်ဒန်ဟာမကြာခင်ရက်ပိုင်းမှာအစ္စရေးနိုင်ငံရဲ့လေကြောင်းရန်ကာကွယ်ရေးအဓိကလီဒါစခန်းပယ်မက်ချင်ကိုပထမဆုံးတွေ့ရောက်ပြီးတော့အရှိအလယ်ပိုင်းဒေသခီးစဉ်ကိုစတင်မှာပါ။ဒီခီးစဉ်အတွင်းအစ္စရေးနဲ့အင်ဂျီချင်းအာရဗ်နိုင်ငံတွေကြားအတူပူးပေါင်းဆောင်ရွက်နိုင်အောင်တိုက်တွန်းသွားဖို့ရှိသလိုအီရန်နိုင်ငံရဲ့ချင်းချောက်မှုအန္တရာယ်ကိုဘယ်လိုပူးပေါင်းကာကွယ်ကြမလဲဆိုတာလဲဆွေးနွေးတော့မှာပါ။bilaterally we're talking with nations နိုင်ငံလုံးအနေနဲ့အဓိကအပြင်လေကြောင်းကာကွယ်ရေးကဏ္ဍနဲ့ပတ်သက်ပြီးဘာတွေကူညီနိုင်မလဲအတူတကွာဘယ်လိုပူးပေါင်းဆောင်ရွက်ကြမလဲဆိုတာတွေကိုဒီသားတွေနိုင်ငံတွေနဲ့ဆွေးနွေးကြပါလိမ့်မယ်ဒါရင်လည်းအစ္စရေးမှာအိမ်ဆောင်အစိုးရကအုပ်ချုပ်နေတဲ့ကာလမှတီတီရောက်ရောက်အောင်မြင်မှုရှိဖို့ကတော့စိန်ခေါ်မှုတွေနဲ့ပုံရင်ဆိုင်ရမှာပါ Tel Aviv ကနေ sorry Arabia Jeddah မြို့ကို Biden တွားရောက်မှာလဲ American သမ္မတတယောက်ရဲ့ပထမဆုံးခီးစဉ်ဖြစ်ပါတယ်ပါလက်စတိုင်းအရေးနဲ့ပတ်သက်ပြီးတော့အစ္စရေးနဲ့တိတ်အဆက်ဆက်မရှိလာတဲ့ sorry ဘက်ကလိုက်လျောမှုပြသတာလည်းဖြစ်ပါတယ် but you also know that the sorry ဘက်ကသဘောတူညီချက်တွေလက်ခံထားသလို Israel နဲ့တကယ်ပဲဆွေးနွေးနေရလဲရှိနေပါတယ်ဒီကိစ္စကိုသမ္မတ Biden အစိုးရကတိုးတက်လာတဲ့ကိစ္စလို့တရားဝင်လူသိရှင်ကြားပြောမယ်ဆိုရင်ဖြစ်နိုင်ခြေတော့ရှိပါတယ်ဒါကတိုးတက်မှုပါဒါပေမဲ့ဒီအခြေအနေထိရောက်နေပြီဆိုတာမျိုးတော့မဟုတ်သေးပါဘူးပုံမှန်ပြန်ပြီးတော့ဆက်ဆံနိုင်ဖို့ပထမအဆင့်အခြေလမ်းပဲရှိပါသေးတယ် Saudi Arabia မှာ Biden ဟာပင်လယ်ကွေ့နိုင်ငံကတာဝန်ရှိသူတွေအပြင် Egypt, Iraq, Jordan ကတာဝန်ရှိသူတွေနဲ့လည်းတွေ့ဆုံပြီး Ukraine စစ်ပွဲနဲ့တရုတ်ရဲ့ချင်းကြောက်မှုတွေရင်ဆိုင်နေရချိန်မှာနှစ်ဦးနှစ်ဖက်အပြန်အလှန်ထောက်ကူပေးဖို့ဆွေးနွေးတော်မှာပါသူအနေနဲ့ယီမင်ကပြစ်ခတ်ရစေးကာလကိုအချိန်ထက်တိုးဖို့တိုက်တွန်းမှာဖြစ်တယ်လို့ယူကရိန်းစစ်ပွဲကြောင့်စီစဲတွေတက်နေတာကိုရှော့ချဖို့ရင်းနှံထက်တိုးထုတ်လုပ်ဖို့ကိုလည်းတွန်းအားပေးတော်မူရှိပါတယ်။အမေရိကန်ရဲ့စန်တမ်ဘိုးတွေနဲ့အာနာရှင်တွေနဲ့ဆက်ဆံရေးချိန်ခွင်ရှာညှိဖို့တော့လိုအပ်မှာဖြစ်ကြောင်းသုံးသက်သူတွေကထောက်ပြပါတယ်။It's important for America to continue to use ရုရှားရုနဲ့ရှင်ပြိုင်နေရတဲ့တစ်ချိန်တည်းမှာအမေရိကန်အနေနဲ့အခုလိုနီလန်းမျိုးတွေနဲ့ချင်းကပ်ဖို့ဟာအရေးကြီးပါတယ်။ပူတင်နဲ့ရှီတို့ဟာ Saudi Arabia ကအမျိုးသမီးအခွင့်အရေးလှုပ်ရှားသူတွေအကြောင်းဦးစားပေးပြောနေမှာမဟုတ်ပါဘူး။လုံခြုံရေးနဲ့ပတ်သက်ပြီးအမေရိကန်နဲ့လက်တွဲဆောင်ရွက်နေရတာကြောင့်လည်းရလက်ကောင်းတွေထွက်လာနိုင်အောင်ကိုယ့်ဘက်ကဆောင်ရွက်နိုင်တဲ့အခြေအနေရှိထားပြီးသားပါ။လူခွင့်ရေးလှုပ်ရှားသူတွေကတော့ Biden အနေနဲ့ဘရင်ဆယ်မန်အင်ရှင်မင်းသား Mohammed bin Salman တို့နဲ့တွေ့ဆုံမှာကိုကန့်ကွက်နေကြပါတယ်။အင်ရှင်မင်းသားကိုဝေဖန်သူသတင်းတောက် Jamal Khashoggi ကိုတပ်ဖြတ်မှုကြောင့် Saudi Arabia နဲ့ဆက်ဆံရေးတင်းမာခဲ့ပြီးအခုလိုပြန်လည်တွေ့ဆုံတာမျိုးကိုလက်မခံနိုင်ပဲဖြစ်နေတာပါ။ဒါအပြင် Biden Palestine သမ္မတနဲ့တွေ့ဆုံတဲ့အခါမှာ Palestine American သတင်းတောက် Shirin Abu Akel တေဆုံမှုနဲ့ပတ်သက်ပြီးဘယ်လိုတုံ့ပြန်ပြောဆိုမလဲဆိုတာကိုလည်းလေ့လာသူတွေကစောင့်ကြည့်မှာဖြစ်ပါတယ်။သတင်းတောက်ဟာအစ္စရေးကြီးစံနဲ့တည်ဆုံသွားပွဲရှိကြောင်းကျွမ်းကျင်သူတွေကသုံးသပ်ထားပါတယ်ခင်ဗျာ။